ဘာပံကနေချင်းပြည်နယ်အတွင်းရှိလမ်းစီမံကိန်းတွေအတွက်ပေးထားတဲ့အကူအညီတွေကိုဆက်လက်ပေးသွားမယ်လို့ချင်းပြည်နယ်အစိုးရအဖွဲ့ပြောရေးဆိုခွင့်ရှိသူပြည်နယ်ဝန်ကြီးဆလိုင်းအိုက်ဆိုက်ခင်ကပြောပါရယ်အဲ့လိုအကူအညီတွေဆက်ပေးမဲ့ကိစ္စနဲ့ပတ်သက်ပြီးကမ္ဘာ့ဘဏ်ကစောက်လုပ်ရေးဝင်ကြီးဌာနကိုအကြောင်းကြားထားတာဖြစ်တယ်လို့သိရပါဗျ။ချင်းပြည်နယ်အတွင်းရှိလမ်းစီမံကိန်းတွေမှာအသုံးပြုဖို့အတွက်ကမ္ဘာ့ဘဏ်ကရန်ပုံငွေများထောက်ပံ့မှုပေးခဲ့ပြီးအဲ့ဒီရန်ပုံငွေတွေကိုလမ်းများဖောက်လုပ်ရမှာစံချိန်စံညွှန်းတွေနဲ့ကွဲလဲမှုများရှိခြင်းကြောင့်ပြန်လည်သိမ်းယူပြီးအခြားနေရာတွေမှာအသုံးပြုဖို့အတွက်ကမ္ဘာ့ဘဏ်မှစောက်လုပ်ရေးဝင်ကြီးဌာနတို့အကြောင်းကြားခဲ့ပြီးနောက်အခုအခါမှာတော့အဲ့ဒီကူညီထောက်ပံ့မှုတွေကိုအရင်ကစီမံထားတဲ့အတိုင်းဆက်လက်ဆောင်ရွက်ရမှာဖြစ်တယ်လို့သိရပါဗျ။လမ်းစီမံကိန်းဖြစ်ပေါ်ခဲ့မှုအခြေအနေတွေနဲ့ဆက်လက်ဆောင်ရွက်မှုတွေပြုလုပ်ဖို့စီစဉ်မှုအပိုင်းတွေနဲ့ပတ်သက်ပြီးချင်းပြည်နယ်အစိုးရပြည်နယ်ဝန်ကြီးဆလိုင်းအိုက်ဆိုက်ခင်ကအခုလိုပြောပါဗျ။တော်တော်ဆရာတော့ကျွန်တော်ကတော့ဒီသူတို့ရဲ့ဟိုပါပေါ့အလွတ်တန်း researcher ပေါ့နော်။ဟိုအလွတ်တန်းသူတေသနပညာရှင်ကိုကျော်အောက်ကျော်စေးရတဲ့ကိုကျော်စေးရသူရေးတဲ့အထဲမှာပါတဲ့အချက်တွေကိုတစ်ချက်ချင်းကျွန်တော်ပြန်ပြီးတော့ဟို defense လုပ်သွားဖို့ပေါ့နော်ပြန်ပြီးတော့မှကျွန်တော်ပြန်ပြီးတော့မှဟို justify လုပ်တာပေါ့နော် justify လုပ်တယ်ဆိုတာကအဲ့ဒီဥစ္စာပြီးပြန်သိမှတ်ပြီးဖို့နော်ဟုတ်ကဲ့ဒါကျွန်တော်ဟိုပြင်ဆင်ထားပြီးဖြစ်ပါတယ်အဲ့တော့ကျွန်တော်ဟိုအချို့တော့အပိုင်းမှာတော့ဒီပြောတဲ့ဥစ္စာပြီးမနိုင်တော့လည်းပဲအချို့အပိုင်းတော်တော်များများမှာတော့သူပေါ်ပြတဲ့အချက်တွေစီးနော်ဒီဒီအနေအထားဝယ်လည်းမရှိနေတယ်။နောက်စီမံကိန်းနဲ့ပတ်သက်ပြီးတော့ပြေပြေကိုယ်လည်းမရှိနေတယ်ဆိုပြီးတော့မှဟိုကျွန်တော်ဒီနေ့အစိုးရအနေနဲ့ပြန်ပြီး justify လုပ်ဖို့ရှိပါတယ်။ဒီနေ့အစိုးရအနေနဲ့ဒါကိုဟိုပြည်ထောင်စုလည်းတင်ပြပြီးပါပြီ။ကျွန်တော်ဖက်ကပေါ့နော်။ဟုတ်ကဲ့အဲ့တော့တော်တော်စီအနေထားကတော့ကျွန်တော်ရှင်းပြနေအစိုးရအနေနဲ့ကတော့အဲ့ဒီကိစ္စကိုjustify လုပ်တယ်ပေါ့နော်ဟုတ်ကဲ့ဆက်စပ်တော့ပြီးတော့ဆောက်လုပ်ရေးဝန်ကြီးဌာနကိုကျွန်တော်ပို့လိုက်တယ်။ပို့ပြီးတော့ဆောက်လုပ်ရေးဌာနက World Bank နဲ့သူတို့ဆွေးနွေးနေနိုင်ပါတယ်။ဆွေးနွေးနေနိုင်တော့ခုကျွန်တော်ဖုန်းတရင်ရတာတော့အဲ့ဒီအကြောင်းလေးမရှိပါဘူးလို့အကြောင်းဖုန်းတရင်ရပါတယ်။ဆောင်ရွက်မဲ့လုပ်ငန်းအစီအစဉ်တွေမှာတော့ကမ္ဘာ့ဘဏ်ဘက်ကငှားရက်နဲ့သူတွေသနတွေ့ရှိချက်တွေလက်တွေ့မြေပြင်အနေအထားတွေမှာကွာဟမှုတွေရှိနေတာနဲ့ပတ်သက်ပြီးလုံထုံးလုံနည်းတွေအတိုင်းဆက်လက်ဆောင်ရွက်မှာဖြစ်ပြီးချင်းပြည်နယ်အစိုးရအနေနဲ့တဘာဝပတ်ဝန်းကျင်ထိခိုက်မှုအနည်းဆုံးဖြစ်အောင်လူမှုပတ်ဝန်းကျင်ထိခိုက်မှုနည်းအောင်ဆောင်ရွက်သွားမှာဖြစ်တယ်လို့သိရပါတယ်လမ်းပေါလုံးမှုမှာဤစနစ်တွေပြောင်းလဲပြီးပဝင်းကျင်နဲ့လူမှုဘဝထိခိုက်မှုအနည်းဆုံးဖြစ်အောင်ဆောင်ရွက်ခဲ့ရမှာနေချင်းညာချင်းဒုတွေကြီးမားတဲ့လုပ်ငန်းတွေကိုဆောင်ရွက်စက်မှတ်တဲ့အခါချက်ချင်းပြောင်းလဲဖို့ခက်တယ်လို့လဲပြည်နယ်ဝန်ကြီးဇလိုင်းအိုက်ဆိုက်ခင်ကပြောပါတယ်ဆက်လက်ပြီးဆောင်ရွက်မှုအခြေအနေတွေအပေါ်စက်မှတ်လုဆောင်နေမှုအပိုင်းတွေကိုလဲပြည်နယ်ဝန်ကြီးဇလိုင်းအိုက်ဆိုက်ခင်ကအခုလိုပြောပါတယ်တကယ်တကယ်တော့ကျွန်တော်လမ်းကအချင်းချင်းနဲ့အတွက်တကယ်အရေးကြီးတဲ့ဟိုအသက်သွေးကြောပေါ့နော်ဟုတ်ကဲ့ကျွန်တော်ဒီလိုဆောင်ရွက်တဲ့အခါမှာလည်းပဲကျွန်တော်တစ်နှစ်တစ်နှစ်ကိုနေနေဆိုးအနေနဲ့လမ်းအတွက်ချထားပြီးတဲ့ budget ကမနေဘူးဟုတ်ကဲ့နော်ဟုတ်ကဲ့မတိကပဏာနေရောယခုပဏာနေမှာရောကျွန်တော်ချင်းချင်းနဲ့အစိုးရရဲ့ဒီနေ budget ရဲ့တဝက်စွန်းစွန်းလောက်ကိုကျွန်တော်ကတုံးဆွဲပြီးတော့မှဆွဲဝေရထားပြီးတော့မှတုံးပြတာဖြစ်တဲ့အတွက်ကြောင့်မို့ဒီနေဆိုးအနေနဲ့ကတော့လမ်းပန်းဆက်သွေးရေးလုံခြုံချုံးမှုရေးကိုနံပါတ်1ဦးစားပေးပြီးတော့ဖြည့်ရှင်းနေတာပေါ့လေဟုတ်ကဲ့အဲ့တော့ဒီနားနေအတွင်းမှာလည်းဒီလမ်းပန်းဆက်သွေးရေးနဲ့ပတ်သက်ပြီးတော့ကျွန်တော်ပြည်နယ်တွင်းလမ်းပေါ့နော်ဟုတ်ကဲ့အထူးသဖြင့်လမ်းပန်းဆက်သွေးဖြစ်ခဲ့တဲ့ဟိုပြည်နယ်တွင်းလမ်းကိုကျွန်တော်ကဟိုလမ်းလဲလုံခြုံရမယ်ဟုတ်ကဲ့နောက်ပြီးတော့ကြာချိန်လဲရှော့နိုင်ရမယ်ပေါ့နော်ဟုတ်ကဲ့လမ်းလဲလုံခြုံရမယ်ကြာချိန်လဲရှော့နိုင်ရမယ်ဆိုတော့ဒီဥတီချက်နဲ့ကျွန်တော်ဟိုဆောင်ရွက်နေတာဖြစ်ပါတယ်လုပ်ငန်းဆောင်ရွက်မှုတွေအတွက်အခုလိုမျိုးကမ္ဘာဘဏ်ရဲ့အထောက်ပံ့ဟာချင်းပြည်သူတွေရဲ့အရေးကြီးတဲ့လုပ်ငန်းတစ်ခုဖြစ်ပြီးကုညီမှုအတွက်ကျေးဇူးတင်ကြောင်းကိုလည်းဝန်ကြီးကပြောကြားခဲ့ပါတယ်ချင်းပြည်နယ်အစိုးရအနေနဲ့လက်ရှိရရှိထားတဲ့ရန်ပုံငွေကိုနိုင်ငံတကာစံချိန်စံညွှန်းတွေနဲ့အညီစနစ်တကျဖြစ်အောင်ဆောင်ရွက်သွားမှာဖြစ်တယ်လို့လည်းသိရပါဗျာ။